အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel မှာကြိုဆိုပါရခင်ဗျာသင်ခန်းစာလေးမစတင်ခင်မှာကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel လေးကို subscribe လုပ်ထားပြီးပို့တောင်းဆိုရပါတယ်နောက်ထပ်သင်ခန်းစာများကိုလေ့လံနိုင်ရန်အတွက်ဘေးနားက nudi ခေါင်းလောင်းလေးကိုလည်းနှိပ်ထားပြီးပို့တောင်းဆိုရပါရခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေမယ့်သင်ခန်းစာတော့ကျွန်တော်တို့ဒီကွန်ပျူတာမှာပြည်တော်စုဖောင့်ထည့်သွင်းနေအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ software လေးပေါ့နော် all in one setup 5.2 ပေါ့နော်ဒီ application လေးကိုကျွန်တော် download link comment မှာ download link ချပေးတာမယ်နော်ဒါလေးကို download လိုက်ပေါ့နောက်ပြီးကျွန်တော်ဒါလေးကိုဘယ်လို install လုပ်ဒါလေးကိုကျွန်တော်တို့ဘယ်လို install လုပ်မလဲဆိုတာကိုဒီခါလေးရှင်းပြမှာဖြစ်ပါတယ်ဟုတ်ပြီဒါလေးကို download ရင်သူကတော့ဒါလေးကို download ရင်သူကကျွန်တော် website မှာဝင်ပြီးတော့ဒီ all in one ဖြစ်တဲ့အတွက်ကြောင့်မို့ကိုယ်အစုံပါတာပေါ့နော်ဖောင့်တွေရော keyboard တွေရောအစုံပါသွားတာပေါ့နော်ကျွန်တော်တို့ key match တွေအကုန်ပါတာပေါ့ဟော website တွေမှာဝင်တောင်းမယ်ဆိုရင်ဖောင့်ငါဖောင့်တိတန်တောင်းရတယ်ကျွန်တော်တို့ keyboard က keyboard တိတန်တောင်းရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ software လေးကိုတောင်းလိုက်ပါတောင်းပြီးကျွန်တော်ဒါလေးကို blue install လုပ်မယ်ရှင်းပြပြပါမယ်ကျွန်တော်တို့ဒီ install လုပ်မယ်ဆိုရင်ကျွန်တော်ပထမဆုံးလုပ်ရမှာကျွန်တော်ဒီ window definer တွေပိတ်ထားဖို့လိုတယ်ပြီးတော့ကျွန်တော် wifi တွေဘာတွေလဲပိတ်ထားပေါ့နော်ဒါသေချာတယ်ဒီနှစ်ခု application တွေဘာတွေကိုအဲ့လို install တင်တော့မယ်ဆိုရင်ဒီ window definer ရဲ့ internet ချိန်ထားမယ်ဆိုရင် internet ကိုပိတ်ထားပေါ့ဒီနှစ်ခုပိတ်ထားမယ်ဆိုရင်ဘာလို့ application ကို install တင်ရတာအဆင်ပြေတယ်ပေါ့နော်တစ်ခါတလေမှာသူတို့ပိတ်မထားဘူးဆိုရင် error တက်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ပိတ်လိုက်မယ်နော်ဒါလေးကိုဟုတ်ပြီကျွန်တော်မှ window definer ဆိုပေါ်လေးထွက်လာမယ်ပြီး setting နဲ့သွားလိုက်ပါ setting နဲ့သွားလိုက်ပြီဆိုရင်ဒီဘက်ဒီမှာကျွန်တော်တို့ဒီ real time protection ဆိုတာရှိတယ်ဒါလေးကို off ပြလိုက်ပါနော်ဟုတ်ပြီဒါဆိုပြီးပြီးဒီတစ်ဆင့်ပြီးသွားပြီပေါ့နောက်တစ်ဆင့်ကကျွန်တော်တို့ကဒီမှာဟမ်ဟုတ်ပြီဒီမှာပိတ်သွားပြီနော်ပိတ်သွားနောက်တစ်ခုကကျွန်တော်တို့ဒီ wifi လေးကိုကျွန်တော်တို့ပိတ်ပြရမှာနော်ကိုယ်စနစ်တွေ့ထားတဲ့ wifi လေးပေါ့ဟုတ်ပြီဟုတ်ပြီဒီနှစ်ခုလောက်ပြီးသွားပြီဆိုညောဒီ software လေးကို run လို့ရပါပြီဒါ click နဲ့ချက်နေလိုက်ပါဒီလိုအချိန်မှာကျွန်တော်တို့ screen record ဖမ်းမထားပါဘူး yes and no ရဲ့တင်မယ် yes ကိုနှိပ်ပေးလိုက်ပါဟုတ်ပြီအဲ့တော့တန်းနေတွေ့လိုက်မယ်เนาะအဲ့ဒါဆိုကျွန်တော် next ကိုဆက်နှိပ်လိုက်ပါအဲပြည်တော်စုဖောင့်ဒီမှာ key magic keyboard တဲ့ဒီမှာ key man keyboard ကိုလိုချင်နေဆိုရင်လည်းဒါလေးကိုအမှန်ချစ်ပြီပေါ့เนาะကျွန်တော်တော့ဒီမှာသူ့ရဲ့ default အတိုင်းပဲထားလိုက်မယ်install finish ဒီနေရာမှာ iOS လုပ်ပေးမယ် next နှိပ်ပေးမယ်ဟုတ်ပြီ next ကို install ဟုတ်ပြီဒီမှာဒါလေးပြီးအောင်ဆောင်းလိုက်ပါနော်ဘာလုံးဆရာမလို့တိုင်းလေးပဲသွားဒါဆိုကျွန်တော်တို့ရဲ့ကွန်ပျူတာမှာပြည်အောင်စုဖောင့်ရိုက်လို့ရပြီပေါ့နော် software လေးကိုကျွန်တော်download link ချပေးတာပါဒါလေး download လိုက်ပါเนาะ mega link နဲ့ down mega link နဲ့ကျွန်တော် comment မှာချပေးတာမယ် down ပြီးယခုလိုပုံစံ install လေးတင်လိုက်ပါနည်းနည်းတော့စောင့်အောင်ပါเนาะဟုတ်ပြီဒါမျိုးထွက်လာရင်ကျွန်တော်ဒီမှာ ignore နှိပ်လိုက်ပါဟုတ်ပြီဒါပြီးသွားပြီเนาะဒါ finish နေလိုက်မယ်ဟုတ်ပြီဒါပိတ်လိုက်လို့ရပြီဒါဆိုရင်ကျွန်တော်ဒီမှာ key match ဆိုပြီးတော့ထွက်လာတယ်ပေါ့နော်ဒီလေးပေါ့နော်ပိတ်လိုက်လို့ရတယ်ဒီမှာဒီဒါလေးဟုတ်ပြီသူ့မှာကျွန်တော်တို့ဒီမှာ control shut နေမယ်ဆိုအန်ရေးပဲ display ပေါ့နော်ပြောရမယ်ဆိုရင်မြန်မာအင်္ဂလိပ်ချိန်တာပါပဲ control shut control shut ကိုဇုံနေရင်အင်္ဂလိပ်မြန်မာချိန်နေโอเคဒါဆိုရင်ကျွန်တော်ဒီ software လေးကိုအသုံးပြုလို့ရတယ်เนาะဒါ Microsoft Word တွေပဲဖွင့်ပြီးတော့ဒါလေးကိုအသုံးပြုလို့ရပါပြီ control shift နှိပ်မယ်မြန်မာဖောင့်ပြောင်းပါเนาะ control shift အင်္ဂလိပ်ဖောင့်ပါเนาะတိုင်းလဲကျွန်တော်အရင်သင်ခန်းစာမှာလည်းခဏခဏပြောပြီးတော့ပါပြီโอเคအားလုံးအဆင်ပြေပါစေ